မင်္ဂလာပါကျွန်တော်အခုတစ်ခါမှာ upgrade dip နံပါတ်12ကိုဖတ်ပြမှာဖြစ်ပါတယ်နော်သူ့ရဲ့ channel လေးကဘာလဲဆိုတော့ဒီ how to brick masonry houses တွေကဒီမြင်ကလေးလုပ်တဲ့အချိန်မှာဒီအုတ်တိုက်အစာအုပ်တွေကဘယ်လိုမျိုးဒီ behave လုပ်တယ်လဲဆိုတော့ဒီ discuss လုပ်တော့မှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီအုတ်တိုက်အစာအုပ်တွေမှာကျွန်တော်တို့ဒီသူ့ရဲ့components တွေကိုခွဲကြည့်လိုက်မယ်ဆိုရင်အပိုင်း၃ပိုင်းတွေ့ရလိမ့်မယ်ဒါအမိုး roof ရဲ့နောက်ဒီအုတ်နေရ wall တွေရဲ့နောက်ဒီ foundation ရဲ့ဆိုပြီးတော့၃ပိုင်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီစာလေးတဲ့ပုံလေးကြီးကျွန်တော်တို့ပို့ရှင်းတယ်ဒီမှာကျွန်တော်ဒီပုံလေးဒီ wall မှာကျွန်တော် direction နှစ်ခုရှိတယ်ဘာလဲဆိုတော့ဒီ weak direction နဲ့ဒီ strong direction ဆိုပြီးနှစ်ခုရှိတယ်အဲ့တော့ weak ကဘာလဲဆိုကျွန်တော်တို့ဒီမြင်ကလင်ကကျွန်တော်တို့ဒီအုတ်နေရရဲ့ဒီလိုမျိုးတွန်းနေမယ်ဆိုရင်ဒီနေရရဲ့တေချာပေါ့ဒီပြိုလဲပြီးတော့ top pin ပေါ့နော် top pin ဆိုတော့ကျွန်တော်ဒီ sound သွားပြီးတော့ overdone ဖြစ်သွားနိုင်တယ်ဒါကိုကျွန်တော်တို့ဒီ weak direction လို့ခေါ်တယ်အဲ့လိုမျိုးပဲကျွန်တော်တို့ဒီအုတ်နေရရဲ့ direction အတိုင်းပေါ့နော်ဒီလိုမျိုးတွန်းခဲ့မယ်ဆိုရင်ဒီ wall ကြီးကတော်တော်နဲ့ဒီလဲခဲ့တယ်ပေါ့နော်တော်တော်နဲ့ဒီရွေးဖို့ခဲရင်ねဒါကိုကျွန်တော်တို့ဒီ strong direction လို့ခေါ်တယ်ဒါကို weak direction လို့ခေါ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အုတ်တွေမှာအုတ်နေရရဲ့ direction နှစ်ခုရှိတယ် weak နဲ့ strong နဲ့ပေါ့နော်အဲ့တော့သူ့ရဲ့ဒီအုတ်နဲ့ parallel ဖြစ်နေမြင်ကလျံ parallel ဖြစ်နေမယ်ဆိုရင် direction ကို strong လို့ခေါ်လို့ရတယ်perpendicular ဖြစ်ခဲ့မယ်ဆိုရင်တော့ weak direction လို့ခေါ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ assessment performance ကောင်းကောင်းလိုချင်ခဲ့တယ်ဆိုရင်ဒီ walls တွေကဒီ wall တစ်ခုနဲ့တစ်ခုနဲ့ကကောင်းကောင်းကြီး join လုပ်ထားရမယ်တဲ့အဲ့တော့ဒီပုံလေးကိုကြည့်မယ်ဆိုကျွန်တော်တို့ကဒီပုံလေးကဒီ wall လေးကူကကောင်းကောင်း join မလုပ်ထားဘူးမလုပ်ထားတဲ့အတွက်ကျွန်တော်တို့ဒီမြင်ကလင်းကဒီလိုမျိုးတိုက်ခဲ့မယ်ဆိုရင်ဒီနေရံတွေကလည်းလဲသွားမယ်ဒီကောင်တွေကလည်းပါပြီးတော့လဲသွားနိုင်တယ်ပေါ့နော်အဲ့လိုမျိုးပဲကျွန်တော်တို့ကောင်းကောင်းသာ join လုပ်ခဲ့မယ်ဆိုရင်ဒီ wall လေးကူလုံးကbox action ကောင်းကောင်းရပြီးတော့သူကတော်တန်ရုံ damage ဖြစ်တာခဲရင်ပါတယ်ပျက်စီးမှုနည်းမယ်ပေါ့နော်ဒီလိုမျိုး box action ကောင်းကောင်းရခဲ့မယ်ဆိုရင်ဒီအုတ်တိုက်အစာအုပ်ရတဲ့ငလင်းရဲ့တံကောင်းကောင်းခံနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ masonry walls တွေကသူက cylinder ဖြစ်ပါတယ်တဲ့သူရဲ့ thickness နဲ့ height နဲ့ length နှိုင်းယှဉ်ခဲ့မယ်ဆိုရင်သူက cylinder ဖြစ်ပါတယ်တဲ့အဲ့တော့ကျွန်တော်တို့ကဒီ a simple way of making this wall တဲ့ဒီ earthquake checking အတွင်းမှာဒီwalls တွေကကောင်းကောင်း performance လိုချင်ခဲ့မယ်ဆိုရင်တဲ့ကျွန်တော်တို့ဘယ်လိုမျိုးလုပ်ရလဲဆိုတော့သူတို့အားလုံးကိုတဲ့ box action တစ်ခုပေါ့နော်အပေါ်မှာရှိတဲ့ roof ရဲ့အောက်မှာရှိတဲ့ foundation ရဲ့ဒီလေးဘက်လေးထဲမှာရှိတဲ့နေရံလေးခုကိုကျွန်တော်တို့ဒီ box action ကောင်းကောင်းလုပ်နိုင်ခဲ့မယ်ဆိုရင်ဒီမြင်ကလေးနဲ့ကောင်းကောင်းခံနိုင်ရရှိပါတယ်တဲ့အဲ့တော့ကျွန်တော်တို့အဲ့လိုလုပ်ဖို့ဆိုကျွန်တော်တို့နံပါတ်1ကgood interlocking the masonry courses ဆိုတော့ကျွန်တော်တို့ဒီအုတ်ဒီမှာကျွန်တော်တို့ဒီအုတ်ဒီကိုစီးတဲ့အခါမှာ interlocking က pattern မျိုးရှိတယ်အဲ့ဒီ pattern ကိုကျွန်တော်ကောင်းကောင်းကောင်းတဲ့ pattern ကောင်းကောင်း pattern ရဲ့ quality ကောင်းအောင်လုပ်နိုင်ရမယ်ပေါ့နော်နံပါတ် A ကနံပါတ် B ကဘာလဲဆိုရင် horizontal band at various level particularly at the linear level တဲ့ linear level မှာ horizontal band ထည့်ပေးရမယ်ပေါ့နော်အဲ့ horizontal band ကဘာလဲဆိုကျွန်တော် Google မှာကျွန်တော်ပြမယ်အဲ့ horizontal band ကဘာလဲဆိုကျွန်တော်တို့ကဒီမှာကြည့်မယ်ဆိုရင်အုတ်တိုက်ပေါ့နော်အုတ်တိုက်မှာကျွန်တော်ဒီ RC bin ပုံစံလေးပေါ့နော်ဒါ linear bin ထည့်တယ်လို့ခေါ်တယ်ဒီ RC ဆိုတာအထက်မှာတန်ပါတယ် reinforced concrete ပေါ့နော်အထက်မှာစတီးပါတယ်ပြီးပြင်မှာ concrete နဲ့ဒီ bin တစ်ခုပေါ့နော်အဲ့ bin ကိုဒီအုတ်တိုက်ရဲ့ဒီ level တစ်ခုမှာ linear level မှာဖြတ်ပြီးတော့ထည့်တာကို horizontal band ထည့်တယ်လို့ခေါ်တယ်ပေါ့နော်horizontal band ထည့်ပေးရမယ်ဒါဆိုကျွန်တော်တို့ upgrade performance ကောင်းကောင်းရနိုင်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်ဒီ size of door and windows တွေက need to be cut small ပေါ့နော်ပဒင်းမောင်းနဲ့တကားပေါက်တွေရဲ့ size တွေတက်တဲ့ဒီသေးအောင်လုပ်နိုင်ရမယ်နောက်ဒီ openness တွေရဲ့ size တွေကသေးလေးတဲ့ဒီ upgrade resistance ကပို့ပြီးတော့ကောင်းလေးဖြစ်ပါတယ်နော်ဒါကျွန်တော်ဒီ length to thickness နဲ့ height to thickness ratio တွေပုံမှာလည်းမူတည်ပါတယ်အဲ့ဒါဘာလို့ကျွန်တော်ဒီပုံမှာကြည့်လို့ရတယ်အဲ့တော့ဒီပုံမှာဒီ wall ကြီးက length တအားရှိတယ်ပေါ့နော် thickness ကအရင်ပါတယ်ပေါ့အဲ့ဒီခါမှာဒီ wall ကိုinterlocking ကောင်းပြီမဲ့လဲကျွန်တော်တို့ဒီ wall ကိုဒီအလေကနေတွန်းလိုက်တဲ့အခါမှာဒီ wall ကသူ့ဘာသာသူ failure ဖြစ်သွားနိုင်တယ်ပေါ့နော်အဲ့လိုမျိုးပဲကျွန်တော်ဒီ length ကသာတိုခဲ့မယ်ဆိုရင်ဒီကောင်ကြီးကfailure ဖြစ်ဖို့ခဲရင်သွားတာဖြစ်ပါတယ်တဲ့အဲ့တော့ကျွန်တော်တို့ဘာမှမလဲဆိုရင်
ကျွန်တော်တို့အရင်ဆုံးနံပါတ် A မှာ interlocking ကောင်းကောင်းထားပေးရမယ်နံပါတ် B ကဒီ horizontal band တွေထည့်ပေးရမယ်နောက် window တွေ doors တွေရဲ့ size တွေကိုတန်းတန်းသမျှသေးအောင်လုပ်နိုင်ရမယ်နောက်တစ်ခုကဒီ length to thickness ratio တွေ height to thickness ratio တွေကောင်းကောင်း control လုပ်နိုင်ရမယ်ပေါ့နော်တကယ်လို့ကျွန်တော်တို့ကဒီ length နေတာတကယ်လို့အမှန်တကယ်လိုအပ်နေပြီဆိုရင်ဒီ wall ရဲ့ thickness ကိုထူပေးလိုက်တာပိုကောင်းမှာပေါ့နော်ဒီလေးလက်မခွဲသုံးတဲ့နေရာမှာ6လက်မသုံးမဟုတ်9လက်မ wall ပို့စားထုတ်သွားနိုင်မယ်ဆိုရင်ဒီ wall ကဒီ seismic performance ကောင်းကောင်းကိုရနိုင်မယ်လို့ထင်ပါတယ်နောက်တစ်ခုကကျွန်တော်ဒီ brick မှာဆိုရင်brick ကဒီအုတ်တွေပါမယ်နောက်တစ်ခုက mortar လည်းကျွန်တော်တို့မေ့ထားလို့မရဘူးအဲ့တော့ဒီအုတ်ချောင်းမှာကျွန်တော်ဒီများသောအားဖြင့်ကဒီမီးဖုတ်ထားတဲ့အုတ်ကိုသုံးလေးရှိတယ်အဲ့ဒီမီးဖုတ်ထားတဲ့အုတ်ကကျွန်တော်တို့ကဒီသူကဒီ porosity ပေါ့နော်အုတ်ထဲမှာ porosity များတယ်များတဲ့အခါမှာသူကဒီ motor နဲ့အုတ်နဲ့ကျွမ်းလိုက်တဲ့အခါမှာ motor တွေရရှိတဲ့သူကရေကိုသူကစုပ်ယူသွားတယ်ပေါ့နော်ဒီစုပ်သွားတဲ့အခါမှာကျွန်တော်တို့ဒီ motor မှာရေတက်ရော့သွားတယ်ရော့သွားတဲ့အခါမှာဒီ motor ရဲ့ strength ကကျသွားတယ်motor strength ကျသွားပြီဆိုရင်ဒီ motor ကြီးကဒီ bone strength ကမပေးနိုင်တော့ဘူးဆိုရင် failure ဖြစ်ဖို့လားလာဖို့များသွားပြီเนาะဒါကိုသူကရှင်းပြထားတာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီ Bracewell low porosity ပေါ့เนาะအဓိက porosity နည်းမယ်ဆိုရင် water absorption နည်းသွားမယ် water absorption နည်းမယ်ဆိုရင် motor strength ကလည်းကောင်းကောင်းရမှာဖြစ်ပါတယ်အဲ့တော့ low porosity ရှိတဲ့ brick တွေကိုသုံးပေးရမယ်ပေါ့เนาะဒါမှမဟုတ်ကျွန်တော်တို့က porosity ကိုထိန်းချုပ်မလုပ်နိုင်ဘူးဆိုရင်ဒီအုတ်တွေကိုမှတ်ပြီး soaking water ပေါ့เนาะဒီရေထဲမှာအုတ်ကိုရေတိုက်ရမယ်ဆိုတော့ကျွန်တော်ဒီရေထဲမှာအုတ်ကိုဆင်လိုက်တဲ့အခါမှာဒီကောင်ကရေကိုစုပ်သွားပြီဆိုရင်သူကထပ်ပြီးတော့ motor မှာရှိတဲ့ water ကိုရေကိုသူကထပ်ပြီးတော့မစုပ်တဲ့အခါမှာဒီ motor ရှိတဲ့ bone strength ကလည်းမကျတော့ဘူးပေါ့နော်နောက်တစ်ခုကကျွန်တော်တို့ motor အကြောင်းပြောမယ်ဆိုရင် motor ၃မျိုးရှိတယ်ဒီ shunt motor ရဲ့ဒီဘီလက်မြေနဲ့သဲနဲ့ပဲရောထားတဲ့ motor ရဲ့ဘီလက်မြေရဲ့သဲရဲ့ထုံးရဲ့ရောထားတဲ့ motor ဆိုပြီး၃မျိုးရှိတယ်ပေါ့အဲ့၃ခုမှာဒီ shunt motor ကတော့ဒီ weakest ဖြစ်ပါတယ်တဲ့တော့ဒီ short သွားတဲ့အခါမှာသူကကောင်းကောင်းအလွယ်တကူနဲ့သူကဒီ crack ဖြစ်ဖို့လွယ်တယ်အခု resistance ကလည်းအရန်ကိုနှိမ်ပါပါတယ်တဲ့နောက်တစ်ခုဒီ cement sand motor with line ကတော့အကောင်းဆုံးဖြစ်ပါတယ်တဲ့အဲ့တော့ဒီ motor က workability လည်းကောင်းတယ်နောက်ဒီ earthquake shaking တွေမှာလည်းသူကကောင်းကောင်းခံနိုင်ရရှိတယ်အဲ့တော့ကျွန်တော်တို့ကဒီအဲ့တော့ရှုံငုံပြီးပြောရမယ်ဆိုရင် earthquake resistance ကဘာနဲ့ဆိုင်လဲဆိုရင်ဒီ strength of brick နဲ့ motor ရဲ့ဒီ brick နဲ့ motor ရဲ့ strength နဲ့ဆိုင်ပါတယ်တဲ့အဲ့တော့ brick တွေကဘာဖြစ်ရမလဲဆိုရင် motor ထက်ပိုပြီးတော့ stronger ဖြစ်ရမယ်တဲ့နောက်တစ်ခုကကျွန်တော်ဒီ motor ရဲ့ thickness ကအရင် excessive thickness က is not desirable ဆိုတော့ motor ကြီးအရင်ထူနေရင်လည်းမကောင်းပါဘူးတဲ့အနည်းဆုံးကျွန်တော်တို့ဒီအကောင်းဆုံးကတော့ဒီ 10mm thick ပေါ့နော်1 cm တစ်ခုစာလောက်ပဲထူတဲ့ motor အကောင်းဆုံးဖြစ်ပါတယ်တဲ့ practical အတွက်ကောဒီမြင်လို့ကြည့်လို့လည်းလှပါတယ်တဲ့ဒါကျွန်တော်တို့ earthquake tip နံပါတ်11ပေါ့နော်နံပါတ်12ပေါ့နော်ဒီ12မှာရှိတဲ့ဒီအုတ်တိုက်တွေအကြောင်းကိုဒီ discuss လုပ်ထားတာဖြစ်ပါတယ်နော်